ပြန်သမားအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့အဆူချန်လေးရာစီစဉ်ကနေလဲကျွန်တော်နဲ့မဆုလက်ကနေပြီးတော့မှဒီနေ့ပေါ့နော်ကျွန်တော်တို့သူချာလေးတင်ဆက်ပြတဲ့ကဏ္ဍတစ်ခုဖြစ်တယ်ပေါ့နော်ဟင်းရွက်ဟင်းခံဘွေးချံကဏ္ဍနေပြီးတော့မှပူစီနံနဲ့ပတ်သက်ပြီးတော့မှတင်ဆက်ပြီးမှဖြစ်ပါတယ်ဟုတ်ကဲ့ပူစီနံဆိုလို့အမကတော့အကြိုက်ဆုံးဟင်းခံအဝေးကြိုက်နေမှာပါပါတယ်ကျမတို့အတွက်လည်းအများကြီးကောင်းကျိုးရှိအဲ့တော့ပူစီနံသုံးပြီးတော့ဘယ်လိုဟင်းဘွေးလေးဖန်တီးမှာလဲဒီနေ့ကဒီနေ့ကကြောင့်ပူစီနံသုံးပြီးတော့မှဘယ်လိုမျိုးဖန်တီးမှာလဲဆိုရင်တော့ဒီနေ့ကကျွန်တော်ဟင်းချက်တာပုံစံမျိုးမဟုတ်ဘဲနဲ့ VN Nemi Spring Roll ပေါ့နော် VN ကိုပြန်သိဒါလေးကိုတင်ဆက်ပေးအကြည့်လေးဟုတ်ကဲ့ဟုတ်ကဲ့အဲဒီမှာမှကျွန်တော်ပူစီနံကိုထည့်ပြီးတော့မှလေးစားပေးမှာပေါ့နော်ဟုတ်ကဲ့တော့ကျွန်တော်တို့ကမကြောက်ဒီကိုထည့်ပြီးလေးလဲဆိုတော့စားတဲ့ခါမှာပူစီနံရဲ့အနံ့အရသာကိုလည်းထိုင်ထိုင်တွေ့တွေ့ရမယ်ပြီးတော့ကျွန်တော် green ချက်နဲ့သင်းသွားမယ်အနံ့လေးကလည်းမွေးပြီးတော့မှအရသာရှိမယ်လူလည်းပို့ပြီးတော့မှလန်းဆန်းစီတယ်ပေါ့နော်ဒါကြောင့်ဒါလေးတင်ဆက်ပေးတာပါသူပြောတာနဲ့တော့အားစားခြင်းနေပြီအဲ့တော့ကျွန်တော်တို့အစင်းစင်းကလည်းဒီမှာကြည့်နေပရိသတ်တွေလွယ်ကူမှာပါနော်ဟုတ်ပါတယ်ရဟုတ်ကဲ့ပါရှင်အဲ့ဒါဆိုလို့ရှိရင်အရင်ပြောတဲ့ VNM Spring Roll လေးထပ်ပြီးတော့ဖန်တီးကြည့်ရအောင်နော်ဟုတ်ကဲ့ပါမโอเคป่ะไอ้တော့လူကြိုက်လေးအများကြီးတော်တော်များကြိုက်ကြလို့ထင်ပါတယ်ပြီးတော့ကောင်းကျိုးလေးအများကြီးရှိတယ်ပူစီနံနဲ့ပတ်သက်ပြီးတော့လည်းနည်းနည်းပြပြချင်ပါတယ်ပူစီနံဆိုလို့ရှိရင်အများစုဟင်းခံအမွေးကြိုက်နေနေလည်းသိကြတယ်ပြီးတော့အမသတိထားမိတယ်လားအချိုပွဲတွေမှာလည်းတုံးကြရတယ်ထင်တယ်ဟုတ်တယ်ပူစီနံကကြောက်အချိုပွဲတွေမှာတော်တော်များများတုံးကြရတယ်ဖြော်ရည်တွေတို့ဒီကိတ်တို့အဲ့မှာထဲကြရတယ်ဗျဟုတ်တယ်ဟုတ်ပြီးတော့သူကအဲ့လိုမှုရင်းရင်းနဲ့လေးရှိတဲ့အခါကျတော့အမတို့သတိထားမိတယ်လားဆိုလို့ရှိရင် PK တို့တကြားလုံးတို့ပြီးတော့တော်တိုင်းစီမှာတုံးကြရတယ်ဟုတ်ကဲ့ဟုတ်တယ်နော်အဲ့တော့ကျမတို့တို့ဆိုလို့ရှိရင်လည်းကောင်းတဲ့ချက်တွေအများကြီးရှိပါသေးရဲ့ရှင်ဒါဆိုလို့ရှိရင်အစာချေစနစ်ကောင်းဖို့အတွက်လည်းအထောက်အကူပြုနိုင်နေနောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့ခုခံအာဆနစ်ကောင်းမွန်မှုတော့လည်းအများကြီးထောက်ပံ့ပေးနိုင်ပါတယ်ပြီးတော့ရောင်ရမ်းမှုလည်းလျော့ချစေနိုင်ပါတယ်ခုနောက်ပိုင်းမှာဆိုလို့ရှိရင်အလှပအတွက် skin care အနေနဲ့လည်းအသုံးပြုလာကြတယ်ပြီးတော့နောက်ပိုင်းသတိထားမိမလားမသိဘူးခန္ဓာကိုယ်အလေးချိန်လျော့ချဖို့အတွက်လေဟုတ်တယ်ဟုတ်တယ် detox သူ anti detox တွေလည်းအသုံးပြုလာကြပါအဲ့တော့ခန္ဓာကိုယ်အလေးချိန်လျော့ချဖို့လည်းကူညီပေးနိုင်ပါတယ်နောက်ပြီးတော့နိုးစွတ်ကလေးငယ်လေးတခါတလေမှာဆိုလို့ရှိရင်လေထိုးလေအောင်ဖြစ်တဲ့ကြိုတနာအဲ့ဒီအတွက်လည်းသက်သာစေနိုင်ပါတယ်ပြီးတော့သူကအနံ့လေးမွှေးတယ်မန်တော်လဲပါဝင်တာဖြစ်တဲ့အတွက်ကြောင့်မလို့သွားချမ်းမာရေးအတွက်လည်းအများကြီးကောင်းပါဟုတ်ကဲ့ဟုတ်ကဲ့ဆိုပြတော့ဒီဟိုကျွန်တော်တို့ဒီပူစီနံကကြတော့ဒီမှာချက်စားတဲ့ပြီဟိုမှာဒီတိုင်းလေးကျွန်တော်တို့ဒီတိုင်းအရွယ်လေးကိုပဲလေတိုးစရာဖြစ်နေတယ်စားကြသေးတယ်လေပါဟုတ်ကဲ့ဒီကဲစားကြဟုတ်ကဲ့စားပြတယ်မှာသူအနံ့လေးလည်းမွေးတယ်အဲ့တော့သူကစားတဲ့ခါမှာသူက green လည်းရှင်းတယ်အနံ့လည်းမွေးတယ်ပြီးတော့သူကကြဒီဟိုဒီလန်ဆန်းစီတဲ့ဖြစ်တဲ့အတွက်ကြောင့်သူကစားပြီးတဲ့ခါမှာဆိုရင်ကျွန်တော်ဒီသမီးစားပြီးလို့ဖြစ်လာဒီငိုင်မီးမှုတွေမဖြစ်သေးဘူးပေါ့နော်အဲ့တော့ဒီရောချစီတယ်မှာဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ကောင်းကျိုးတွေအများကြီးရှိပါတယ်ပြီးတော့တခါတလေများခေါင်းကိုက်တာတွေပါဖြစ်မယ်ဆိုလို့ရှင်လေပူစီနံလေးကိုတောင်းလို့ရတချို့ဆိုလို့ရှိရင်တန်ညာကြီးတို့ပါအောင်ဖြောပြီးတော့တောက်တာမျိုးတွေရှိတယ်အဲ့တော့မောင်လေးပြောသလိုပဲလန်းဆန်းမှုကိုလည်းပေးပါတယ်ကောင်းကျိုးတွေဖက်ဖက်ကလည်းရှိပါတယ်နောက်တစ်ခုကတော့ဗီတာမင် A လည်းအများကြီးပါတာဖြစ်တဲ့အတွက်ညလုံးချမ်းမာရေးအတွက်လည်းအများကြီးကောင်းပါမှာတယ်တန်ထက်လည်းပါဝင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်ဒီမှာဟင်းပွဲအနေနဲ့တုံးမယ်ဆိုရင်တော်တော်များများကဒီပူစီနံဆိုရင်အိန္ဒိယစားစာတွေမှာလည်းတုံးကြတယ်ပြီးထိုင်းစားစာတွေကျွန်တော်ဒီမြန်မာစားစာတွေမှာတုံးကြတယ်မှာဟုတ်တယ်ကျွန်တော်မြန်မာစားတာမှာဆိုရင်အထူးဖြင့်အတုတ်ပါနော်အတုတ်တွေမှာထည့်ပြီးတော့မှတုံးကြတယ်ရှိတယ်မှာနောက်တစ်ခုကကျတော့သူ့ကိုကြတော့ကျွန်တော်တို့ဖြော်ရည်ဆိုရင်လည်းဒီမင်းဖြော်ရည်ဆိုရင်ရှိသေးတယ်မှာအဲ့မျိုးလေးတုံးကြတယ်ဒီမင်းဖြော်ရည်ရာဆိုရင်ဟိုတချို့ကလည်းမေးထားကြရပါတော့ဒီပူစီနံကိုဖြော်ရည်ဖြော်တယ်ဟိုဒီတိုင်းပူစီနံရွက်ကိုကြိတ်တယ်အဲ့ထဲမှာမှတံမြားလေးနဲ့စားလေးတခြားလေးထည့်ပြီးတော့မှကြိတ်တာဒါလေးကကြတော့ဘာကိုကောင်းစီလဲဆိုတော့စောစောပြောတဲ့ဗီတာမင်တွေအားလုံးလည်းရစေတယ်နောက်တစ်ခုကကျတော့သမင်းမစားခင်တနားရီလောက်လို့မှအဲ့ juice လေးကိုတောက်လိုက်မယ်တောက်ပြီးသွားတဲ့ခါမှာဆိုရင်သူကသမင်းတကယ်စားတဲ့ခါမှာဆိုတော့သမင်းနဲ့သိပ်မစားနိုင်တော့ဘူးပြီးသွားရင်တော့စားသမားရအောင်လို့သူကခြေပြပေးတာဖြစ်တဲ့အတွက်ကြောင့်ဝေးကိုလည်းဟိုထိညိပေးတယ်ပေါ့နော်မဟုတ်ကဲ့ပါအဲ့လိုမျိုးဟုတ်ကဲ့ဖြော်ရည်လေးနဲ့တုံးလို့ရတယ်များသောအားဖြင့်တော့ဟင်းချက်တဲ့အခါမှာမသတိထားမိသလားဆိုသူကပြီးတဲ့အခါမှာဟင်းမွေးလှဆင်တဲ့အခါမှာသူရဲ့လက်ဆက်ဆက်ပူစီနံလေးကိုထည့်လိုက်တဲ့ထည့်ပြီးအလှဆင်တာမျိုးပြီးတော့မောင်လေးပြောသလိုသူတအားနွမ်းသောအောင်ချက်တာတက်စားလို့ရှိရင်အဲ့ဒီလက်ဆက်ရတာကိုကိုက်ပြီးတော့စားတာမျိုးဒါမျိုးကတော့ပို့ပြီးတော့အစားပြေကြတယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မြန်မာဟင်းတွေအနေနဲ့ဆိုလို့ရှိရင်နည်းနည်းဟင်းခတ်အမွေးကြိုက်ပုံစံမျိုးအပေါ်ကနေထည့်ပြီးတုံးတာပုံများမယ်ထင်တာပဲဟုတ်တယ်ဟုတ်အပေါ်ကနေပြီးတော့မှသူကဟိုအလှဆင်တာပဲဖြစ်ဖြစ်ပေါ့ဒီလိုမျိုးချွေပြီးထည့်လိုက်တာမျိုးလေးဖြစ်ဖြစ်တုံးကြတယ်ရေခဲမုတ်ဒီမှာဆိုရင်လည်းချူပါကြဒီ mink flavor နဲ့ဟာလေးရှိသေးတယ်မှာစားတဲ့ခါမှာဆိုတကယ်ဟိုအနံ့လေးမှုမှုလေးနဲ့သူကတော့လေကိုရှင်းရှင်းလေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့တော့ကောင်းကျိုးတွေလည်းအများကြီးရှိပါတယ်အဲ့တော့ဟင်းချက်တိုင်တောင်းမလို့ရှင်အစားအစာတိုင်းတိုးစရာနေနေပဲဖြစ်ဖြစ်မန္တလေးကတိုးစရာစားကြတယ်တိုးစရာနေနေပဲဖြစ်ဖြစ်အဖက်ဖက်ကလည်းကောင်းကျိုးတွေအများကြီးရှိတဲ့ပူစီနံကိုသုံးဖို့အားလုံးလည်းကြံပေးချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကျွန်တော်ဒီခုသုံးတဲ့အမပူစီနံရှိရလေးမှာအဲ့ဒီပူစီနံမှာဆိုရင်လည်းကျွန်တော်မျိုးကွဲတွေအများကြီးရှိသေးတယ်ကျွန်တော်သိထားကြတော့ဒီပုံစံမျိုးလေးပဲထင်ထားတာတကယ်တော့မဟုတ်ဘူးပြပူစီနံတွေအများကြီးရှိသေးတယ်မှာဟုတ်ကဲ့ဘလောက်လောက်ဖြစ်မျိုးစိတ်တွေတော်တော်များများရှိတယ်ကျွန်တော် original ဆိုရင်တော့မှသူက12မျိုးကနေပြီးတော့မှ25မျိုးအထိမှသူကဒီ original မျိုးကွဲရှိသေးတယ်မှာအဲ့ဒီပြောတော့စင်ပွားထားတာဆိုရင်တော့ဟိုအမျိုးစားပေါင်းရာရောရှိတယ်မှာဟုတ်ကဲ့အဲ့တော့သူရဲ့ပေါရောက်တဲ့ဒေတာနဲ့ရာဒီဥတုလိုက်ပြီးတော့မျိုးစိတ်တွေကွဲသွားမှာဖြစ်တယ်မှာဒါဆိုရင်အမတို့နိုင်ငံမှာအများစုတုံးကြတာဘယ်လိုမျိုးစိတ်တွေကျွန်တော်ဒီမှာတုံးကြတာကြတော့ဒီ spare meme ပေါ့နော်အဲ့ဟာမျိုးတုံးကြပါတယ်ကျွန်တော်အရွယ်လေးချွန်ချွန်လေးမှာသူကသူချွန်
ตัวอะไรไปเลยมาอะไรอยู่ที่ตรงจ่าเลยพี่ว่าเนี่ยป้าป้ามีหมอไอ้นักกูว่าจะดีกว่าดีซีว่ามาอ๋อจะนั่งงานมาอ๋อนั่งงานเด็กมาถ้าลีนักกูว่าสวยเนาะดีกว่าช่างวันพี่เด็กตรงนี้จ่าเลยวะไอ้เจ้าบอกว่าจะทุลุสันนั่นคุ้มชีวิตเลยมาไอ้เจ้าดีมิ้งตรงเนี่ยขามาสวยที่ว่าช็อกโกแลตมิ้งสวยชีวิตเลยมาช็อกโกแลตมิ้งสวยช็อกโกแลตโอเคเจ้าเนี่ยเจ้าลีว่าเส้นวิชาตัวชาจีเด็กมาดีช็อกโกแลตมิ้งอาจจะตัวดูเลยสิว่าไอ้ช่วงก็ตัวเจ้าดีมาตรงเนี่ยผู้สิงห์เนี่ยอยู่อะไรกูตัวปูจีเลยကြည့်တဲ့ခါမှာသူကလေမာသူကညူရောင်လေးတန်းနေတာမှာချိုကလက်အင်းအောင်ပုံစံမျိုးလေးဟုတ်ကဲ့ဟုတ်အဲ့လိုမျိုးလေးအဲ့တော့သူကြပါဟိုသူရဲ့နိုင်ငံနဲ့ရာသီဥတုဒေသလိုက်ဒါပေါ်မူတည်ပြီးအမျိုးစိတ်တွေအများကြီးကွဲသွားမှာဖြစ်ပါတယ်မောင်လေးဗီယက်နမ်ပေါ်ပြလိုက်တာကြတော့သူကပေါဝင်ပစ္စည်းအမေများပဲမြင်နေကြတဲ့ပရိသတ်ဒီလိုက်လောက်ရတာလွယ်မယ်လို့တော့ထင်တယ်နော်ဟုတ်တယ်မောင်တော်တော်လေးလွယ်တယ်သူကပေါဝင်ပစ္စည်းလေးတွေကကြတော့တိတ်အများကြီးလည်းမရှိဘူးမောင်ဟုတ်နောက်တစ်ခုကကြတော့သူကဒီထဲမှာပါတဲ့ပေါဝင်ပစ္စည်းလေးကကြတော့အသီးနှံတွေကိုအဓိကအခြေခံထားတာမောင်ဟုတ်ကဲ့တော့အခုကြည့်နေရဆိတ်ဝင်စားတယ်ကြာစံရေးပြီးတော့အသီးနှံမျိုးစုံထည့်ရဆိုတော့ဒီထဲမှာကြာစံအပြင်ထဲတဲ့အသီးနှံတွေကိုစိတ်ကြပြောင်းလို့ရလားရပါတယ်မောင်ချိုးကကြတော့ဒီထဲမှာကြတော့ဒီထမင်းတုပ်တို့ဒီထမင်းလေးတွေပါထည့်ကြလေးရှိတယ်မောင်နောက်အသီးနှံကကြတော့ဒီမာကကျွန်တော်တို့ဒီချက်စီရမလိုပဲနဲ့နော်ရင်းနှင်းဖြောလိုက်တာနဲ့ပြီးသွားမယ်ဒါမှမဟုတ်ဒီတိုင်းပဲစီးလိုက်တာနဲ့အစင်းသစ်ဆောက်လို့ရမယ်အသီးနှံဆိုအကောင်းဆုံးပဲမောင်ဟုတ်ကဲ့ဟုတ်အဲ့တော့တခုနဲ့တတိထားမယ်လို့လိုမယ်ထင်ပါတယ်အစင်းစားတဲ့အသီးနှံဆိုလို့ရှိရင်တိတ်ချားလေးရေးစီရင်လို့ရပါတယ်နော်အဲ့ချက်လေးရောလိုမယ်ထင်ပါတယ်ပြီးတော့ဟိုဗီယက်နမ်ပုံစံဖြစ်တဲ့တော့အရသာပေါ့ပေါ့လေးနဲ့စားလို့ရတဲ့ပုံစံဆိုတော့အဓိကတွဲစားတဲ့ sauce ကလည်းရေးကြည့်မယ်လို့ထင်ဟုတ်တယ်မောင်တွဲစားတဲ့ sauce ကလည်းတကယ်ရေးကြည့်တယ်မောင်အဲ့ထက်မှာကျွန်တော်ကဒီမှာဟိုဘက်ငံပြာရဲ့အချီလေးရဲ့ပြီးတော့ဒီထက်မှာပါပါမလဲဆိုရင်နောက်ငံပြာရဲ့လေးပါမယ်တံမြာရဲ့လေးပါမယ်နောက်တစ်ခုကတော့ဒီထက်မှာချက်သွုံဖြူလေးမျိုးသီးစိမ်းလေးအဲ့ဒါလေးကိုမှကျွန်တော်ပါပါလေးတို့စီမီထည့်ထားပေးတယ်။နောက်ကွာကျတော့ဒီမှာဒီထဲမှာလေးကျွန်တော်မထည့်ထားလဲဆိုပူစီနံရွယ်လေးထည့်ပေးထားပေးတယ်။ဆော့ဆင်းပါမှထည့်ထားပေးတယ်။ဆော့ကပါမွေးနေရအောင်။မွေးနေမှာ။ဟုတ်ကဲ့ဟုတ်ကဲ့။ဒါဆိုရင်ရသာတည်အောင်လို့ကြီးကြီးဖို့လို့မထင်ဘူး။ဟုတ်ကဲ့ဟုတ်။ဟုတ်ကဲ့။ဒီဗီယက်နမ်ကော်ပြားလေးကစားတဲ့အခါမှာဆိုလို့ရှိရင်သူကအရသာအရန်လေးပင်မဟုတ်ဘူးဒါပေမဲ့သူ့ရဲ့ပောင်းပစ္စည်းတွေအပြင်ပေါ့နော်အဲဒီပူစီနံလေးကြောင့်မလို့ green လေးရှင်းသွားတယ်ပို့ပြီးတော့အနရသာပြည့်စုံသွားတယ်ဟုတ်တယ်မဟုတ် sauce နဲ့တွေ့တဲ့အခါမှာပိုကောင်းသွားတယ်ဟုတ်တယ်မဟုတ်သူကဒီကော်ပြားလေးကကျတော့ဒီတိုင်းစားမယ်ဆိုရင်အရသာသိမရှိဘူးမှာအရသာပေါ့နေတယ်သူကဒီ sauce နဲ့တွဲစားမှသာလိမ့်မယ်တကယ်ကောင်းတာအဲ့တော့ sauce မှာလည်းအရသာရှိနေမယ်အနံလေးမွေးနေမှလာနေမယ်စားကောင်းတာမှာအဲ့တော့ပို့ပြီးတော့စားရတာရှိဟုတ်ကဲ့ဟုတ်ကဲ့လိုက်ပတ်သွားတာပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်အမမြင်ပါတယ်ကော်ပြားဘက်ကိုရေစိမ့်တဲ့အခါအဲ့ဒါလေးတော့တစ်ချက်တော့သတိထားမယ်ထင်တယ်ဟုတ်တယ်မဟုတ်တယ်ဟုတ်ကော်ပြားကိုရေစိမ့်တဲ့အခါမှာသူကရေစားပြီးစိမ့်လိုက်ပြီးစိမ့်ပြီးဝါရတယ်သူကကျအရန်ပျော်သွားပြီးစောင့်ပါတယ်မစောင့်ပါနဲ့ဟိုနည်းနည်းလေးမာတဲ့ချိန်လေးမှာပဲထားလိုက်ပါပေါ်မီစီလေးထည့်နေတာနဲ့လေးပဲသူကဆိုအရင်နဲ့ပျော်သွားလိမ့်မယ်ပါဟုတ်ကဲ့ပါပြီးရင်လှိလိတ်လိုက်မယ်ဆိုရင်တော့အစင်းသေးတော့ပဲဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်အခုကြည့်ရှုနေကြတဲ့အာလူတစ်ချမ်းရဲ့ပရိသတ်တွေအားလုံးဆိုလို့ရှိရင်လေပြုလုပ်နည်းအစင်းစင်းနဲ့ပြီးတော့ဒီမှာတုံးထားတဲ့ဟင်းခက်ကိုကြိုင်ရဲ့အာနိတင်နီရောကောင်းကျိုးရောအားလုံးတရားဖြစ်တဲ့အတွက်ကျေးဇူးတင်လို့ထင်ပါတယ်ဟုတ်ကဲ့ပါကျွန်တော်နောက်တစ်ပတ်မှဆိုရင်လေဒီဟင်းရောဟင်းခက်မူးချင်ခံနာကနေပြီးတော့မှပရိသတ်များတက်ကိုနောက်ထပ်ကျွန်တော်တို့ဒီဟင်းညာရာဒီမှာထည့်တယ်ပေါ့နော်ဒီဟင်းခက်မူးချင်တစ်ခုနဲ့ထပ်ပြီးတော့မှပရိသတ်တွေမိတ်ဆက်ပေးသွားမယ်ပြီးရင်တော့ဒီမှာပါဝင်တဲ့ကျွန်တော်ဒီအသုံးပြုပုံလေးတွေရဲ့ခန္ဓာကိုယ်တဲ့ဟိုလိုအပ်တဲ့ပေါ်တော့ဗီတာမင်တထုချက်တွေဘာတွေရမလဲဆိုတော့ထပ်ပြီးတော့မှတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုတော့ပြည့်စုံပြီးအားလုံးကိုနှုတ်ဆက်ပါတယ်ဗျဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်